ပြည်မဲ့သတင်းအကြောင်းအရာကတော့လူမှုကွန်ရက်ပေါ်မှာစစ်ကောင်စီကိုဝေဖန်တာကြောင့်လာစဉ်63ရောက်ဖမ်းဆီးခံနေရတဲ့အကြောင်းပါလူမှုကွန်ရက်ပေါ်မှာစစ်ကောင်စီကိုစန့်ကျင်ဝေဖန်ပြီးလူမှုလှုပ်ရှားမှုတွေနဲ့မျိုးဥတော်လှန်ရေးအဖွဲ့အစည်းတွေကိုထောက်ခံအားပေးတဲ့ရေးသားမှုတွေနဲ့ပြောဆိုဆက်သွယ်မှုတွေကြောင့်လာစဉ်လူပေါင်း62ရောက်ဖမ်းဆီးခံနေရတယ်လို့လွတ်လပ်တဲ့အဖွဲ့အစည်း
phan si khan ya tu a ye twat su su paw ha 1336 u shi bi yangon dai ga phan si khan ya tu a mya song phit bi lo mandalay dai ga dutiya a mya song me phit par de naw bi phan si khan ya tu re the ma facebook a tong pyu tu dwe ga a mya so phit bi lo tiktok ne telegram a tong pyu tu tcho le pa win de lo so ba de 2021 ခုနှစ်အာဏာသိမ်းပြီးကတည်းကလူမှုပွင့်ရက်ပေါ်မှာဒီမိုကရေစီလှုပ်ရှားမှုတွေကိုထောက်ခံတာနဲ့စစ်ကောင်စီကိုဝေဖန်တဲ့သူတွေကိုဖမ်းဆီးထောင်ချအရေးယူတာတွေလှုပ်ဆောင်နေတာဖြစ်ပြီးစစ်တပ်နဲ့စစ်တပ်သတင်းပေးတွေဟာ Telegram Channel ကိုတုံးကစစ်တပ်ဆန့်ကျင်သူတွေရဲ့သတင်းအချက်အလက်တွေကိုဖော်ပြပြီးဖမ်းဆီးအရေးယူဖို့လှုံ့ဆော်လေးရှိပါတယ်ဒီလိုမျိုးသတင်းအချက်အလက်တွေကိုဖော်ပြရမှာနေရက်လိပ်စာလုပ်ငန်းလိပ်စာမှတ်ပုံတင်ဒါမှမဟုတ်passport number phone number နဲ့ facebook account စတဲ့ပုံကူရေးအချက်အလက်တွေနဲ့ဖော်ပြနေတာကိုတွေ့ရပါတယ်မြန်မာနိုင်ငံအခြေစားလူအခွင့်ရေးအဖွဲ့တစ်ခုဖြစ်တဲ့ freedom house ကထုတ်ပြန်တဲ့ freedom on the net 2023အစီရင်ခံစာအရမြန်မာနိုင်ငံဟာကမ္ဘာဒုတိယ internet လွတ်လပ်ခွင့်ဖိနှိပ်ခံရဆုံးနိုင်ငံဖြစ်ပါတယ်